အဲ့တော့ပထမဦးဆုံးပညာရှင်ပြောသွားတဲ့စကားပုံတစ်ခုနဲ့မိတ်ဆက်ပေးပါရစေ။တဘာဝအလျောက်ဖြစ်ပေါ်နေတဲ့တာရဲ့တလေးဆန်တွေ၊ကျင်းငယ်တွေနဲ့သစ်ပင်ပတ်မှန်တွေကိုဖြည့်ဆည်းဆုံးပါစေမူဟာလူကျင့်ဝတ်အရာရောရတတဘောအရာပါ။မာယွန်းနဲ့ဆိုတဲ့စကားပုံလေးနဲ့ဆရာမပထမဦးဆုံးစတင်မိတ်ဆက်ခြင်းပါတယ်။ အဲ့တော့ကဘာပေါ်မှာအပင်နဲ့တလေးဆန်မျိုးတွေကမျိုးသုံးမှုအန္တရာယ်ကိုတွေ့ကြုံနေရပါပြီ။ 1995ခုနှစ်အတွင်းလူသားတို့ကြောင့်ကမ္ဘာပေါ်ရှိတလေးဆန်တဲ့အပင်မျိုးစိတ်ပေါင်းအနည်းဆုံး1000ထောင်မျိုးတုံးခဲ့ရပါပြီ။နောက်ထပ်မျိုးစိတ်1000ထောင်ခန့်ကမျိုးတုံးမဲ့အန္တရာယ်နဲ့ကြုံတွေ့နေပါပြီ။ကမ္ဘာတဝန်းမှာနှစ်စဉ်ရှားပါးလှပစမ်းကြဲတဲ့ကျင်းငယ်ပေါင်း5000ခန့်ကိုတောတောင်တွေကနေဖမ်းယူရောင်းချနေကြတာကိုလည်းတွေ့ရှိရပါတယ်။ အဲ့တော့အခုလက်ရှိမှာကဘာပေါ်မှာဆင်းကြက်ဒါတန်ဖိုးကြီးတလိမ့်ဆန်တွေပေါ့သူတို့ရဲ့ကြံရှိနေတဲ့အရေးအတွက်တွေပါကြားအကောင်ကြီးကတော့9000ခန့်ပဲကြံတော့တယ်တကဘာလုံးမှာနော်ကြက်အကောင်ကြီးကတော့1000ခန့်ကြံပါတယ်ဆင်အကောင်ကြီးကတော့1000ခန့်သာကြံတော့တယ်လို့ခန့်မှန်းထားပါတယ်ဒါကအခုလက်ရှိမျိုးတုံးငယ်နှစ်ရှားပါးတလိမ့်ဆန်တွေရဲ့အရေးအတွက်ဖြစ်ပါတယ် ကဲဒါကတော့1995ခုနှစ်မှာအိန္ဒိယကြားအရေးအတွက်တို့ရဲ့ကြံရှိနေတဲ့အကောင်ကြီးပဲဖြစ်ပါတယ်ဆိုတော့အခုလက်ရှိပုံလေးထဲမှာပြထားတဲ့အတိုင်းပေါ့ခရမ်းရောင်လေးနဲ့ပြသထားတဲ့နယ်မြေလေးတွေအဲ့ဒီနယ်မြေတွေကလွန်ခဲ့တဲ့နှစ်ပေါင်း100ကျော်တုန်းကသူတို့တွေကြဆားခဲ့တဲ့နယ်မြေတွေ ဒါပေမဲ့ယနေ့ခေတ်မှာကျတော့ယနေ့ခေတ်ဆိုတာတော့2025မဟုတ်ဘူး1995ခုနှစ်မှာကျတော့သူတို့ရဲ့ကြက်ဆားရနယ်ပယ်ဒေသတွေဒီအနီးအောင်အဆက်အပြောက်တွေနဲ့ပဲဖြစ်သွားတော့တယ်။ကြည်လိုက်လို့ရှိရင်တော့ဒါမြန်မာနိုင်ငံမှာတော့အများဆုံးပဲပေါ့။အိန္ဒိယမှာတော့ရှိတာပေါ့။နော်မြန်မာနဲ့ထိုင်းနဲ့နယ်စပ်တွေမှာဒီအိန္ဒိယကြားတွေကကြက်ဆားမှုအများဆုံးဖြစ်တယ်။အဲ့ဒီအချိန်မှာတော့ကျန်ခဲ့တ
1995年嘛，江西的个高原，给他说一句啦，可以了。哈里巴嘎太阳阳对啦，太阳阳那年，大家龙哥的那帮队呀，看龙哥，都罗加沙尼亚的大里去的。他们没唱过呀，歌声的阿古尼嘛，叫罗尼斯克里的呢，阿里尼亚的嘛大里也没，都罗的个西罗的，江南尼亚的嘛没西罗布，都罗也加沙亚的大里松巴大里。他说罗是因阿非加加美瑞也唱过呀，歌声的阿古尼嘛，江西的个高原，对的，这个巴龙妈妈东塔超亚伊，对的呢，加马罗的。 ตาซอยนาวแท้ตะกูกะทางกูยากูเซนงากูเนี่ยมาแอฟริกาเซนเนี่ยเจนซีเนี่ยกางเกงแกเราซอยจริงอ่ะลงแกเลยเนี่ยปังท่องชาวยาแค่นั้นก็ตัวเย่จะสายาติดตาดีแต่เนี่ยไอ้แบบแอฟริกาได้จะได้ลงมาตัววัสดุตัวดีก็จะสายาติดตาที่แค่เลยแต่เป็นแม่ยันนี่แค่มาจ้าลูเซียโน่ตัวดีเย่จะสายาติดตาที่อันนี้เอาเนี่ยจะตัดอะไรอันนี้ยาวเนี่ยจะตัดอะไรเนี่ยนี่เรื่องมาตาลีตัวดีสีบาร์โร่เลย เราทั้งกูอยากกูเสนงากูเนี่ยมาเจงก็ได้กองยีด้วยที่เป็นเราไปเจอเนาะเลยสุยชาวเต็งแคมป์เจ้ามาเลยแต่แอฟริกาเสนเราเนี่ยเนี่ยนี่ดีละบ่แกน่าจะตะคุอาชาเสนุเย่ทั้งกูอยากกูเสนงากูเนี่ยมาเจนสิเนี่ยกองยีด้วยแกปงนี่เรามาจะทำอะไรได้ไหมเราไปทำเอาตรงที่มาแค่ยังเนี่ยมีดีดีด้วยละแค่เลยดูแต่ก็ยืนตรงกับจะสานี่ยะที่ตาดีบ่ ดาบิแม่ทั้งกูอยากกูเสนงากูเนี่ยเอาเด็กเข้ามาให้มันอันนี้สักเล็กไปด้วยละเฮ้ยเรื่องนี้อะไรมาเว้ยตัวดีก็เนี่ยไทยไหนนอเลยที่เขาเองที่ตาดีก็ตัวเด็กเจ้าเกวตัวเด็กที่ตาดีจิตเลยสักเล็กตัวดีก็ยีนงาจะสายดีตาเนี่ยกูเลือกสิมาจะสายเนี่ยเด็กที่ตาเนี่ยกูคุ้นหน้าสินะส่วนตัวดีเนี่ยเองเนี่ยเปล่าจะสีตัวบีเลยตัวดีเนี่ยจะสายดีตาเนี่ยเปล่าจะสีตัวบีเลยตัวดีเนี่ยมีอยู่กับกูเปล่าที่ส่งตัวบีเลยที่ตามาเนี่
Daga, Dianeke ma, Jensinide, a be muri, delice, muri, muto, nere, and eat harry tibare. Through ye jasaya di dari piaque, bare drejamu, through ye muu bisa, through ye muri, and let the pivine, don't nabab. So Yeneke ma, jengera garo, di assassin gangiti, don't down lead on gani pido, not down lead on jamabe, genora, tibare. Dasun ye dilu mu. တလေးဆန်တဲ့အပင်မျိုးစိတ်တွေဟာဘာကြောင့်မလို့မျိုးတုံးကြရတာလဲတို့ရဲ့အကြောင်းရင်းတွေကိုစဉ်းစားကြပါစို့အဲ့တော့ပထမဦးဆုံးတလေးဆန်မျိုးတွေနဲ့အပင်မျိုးတွေတုံးရရင်အကြောင်းရင်းတတော်တွေပြုံးတည်ပြီးကြဆားရတဲ့တာတွေဆုံးပါတာဘာကြောင့်လဲဆိုတော့တလေးဆန်တွေအပင်တွေတဘာဝအတိုင်းလွတ်လွတ်လပ်လပ်အသက်ရှင်တဲ့နေထိုင်ကြဆားနိုင်တဲ့နေရာတွေတတော်တွေဖြစ်တယ်အဲ့တော့တပင်တွေကိုလူတွေကခုတ်တဲ့
ဆက်ဆက်နေတာတတော်ပြုံးတည်ရင်တော့ရာသီဥတုကဖောက်ပြန်ပါပဲအဲ့တော့ရာသီဥတုဖောက်ပြန်ရင်နောက်ထပ်တတော်လည်းထပ်ပြီးတော့ပြုံးနေမှာပဲဒီနှမျိုးကဆက်ဆက်နေတာပါဒါပေမဲ့အဓိကအချက်တလိမ့်ဆက်နေကိုအပင်တွေကိုမျိုးတုံးစေတဲ့အချက်ကတော့တတော်တွေပြုံးတည်တာအဲ့လိုမျိုးပြုံးတည်တဲ့ရာသီဥတုတွေဖောက်ပြန်ပြောင်းလဲတဲ့အတွက်ကြောင့်မလို့သူတို့တွေရဲ့မျိုးစိတ်တွေကတချို့မျိုးစိတ်တွေဆိုလို့
mau rồi chấp bỏ lấy từ đó để biếng đi để ta lấy sẵn này bị nhiều để đâu nè à rồi từ đó thì cả tôi anh ta lấy sẵn nhà này trên cái tuổi mi khu này thành cho sai nhà này để chết đấy lưu đá thì chẳng từ đó để biếng đi để cả mà tôi anh ta lấy sẵn này cả lấy từ phía bên là sông mà biết gì à đấy từ rồi ấy này ấy này từ rồi ấy à xa xa phía nhà này là mất rồi tôi nói rằng là sẽ là bị đối xem tại này rồi mà chịu à rồi tất nhiên mà đi gặp ye chi đã gặp ai nè sao thì à sao bộ đội này à đến năm yêu gặp ye chi để đã lùm mà lại ye chi để à tới lấy sang này mà lại ye chi để tiếp bên này mà lại ye chi để tất nhiên rồi là mà đi gặp chả đi ai nè sao bộ tao bộ đội sao phải buồn này à đã đi à đi gặp ye chi để à đi ye chi để hà đi biểu bá đi soi nó tôi nói rồi là biết gì biểu cái mà đi đó soi gì đi lùm yêu tết đó thì biếng đi để ở đâu à tới lấy xem yêu à biếng yêu xây tuổi trung này là của tôi để gặp bên lúa cao quê cha mà lẹ xem bà đấy tôi để biếng đi mù mà phía ở cao quê bây giờ này đã yêu yêu xin xin này về đã biếng đó đã lùi đấy để cái lâu đời này mà đó khắc khe bà đấy đó soi gì nào thế tới lấy xem yêu rồi này à biếng yêu rồi yêu trung nhà để chào nhỉ bác ta nói phải lùm mù phía bà đấy tại nhà biển chỗ trên này cả rồi lùi về cả mà lùi ở phía này xin ra ra đi xin những nơi thay mua đi ông xoay mua đi bỏ đã gặp bác ta nói phát đại lục họ bảo đấy đi lùi lùi này mua đi chẳng lẽ thì tạm bố sẽ để lấy xe nhiều đi ở bên nhiều đi nhiều trong nhà bảo đấy cái ngã biển bông này đây cũng chỉ lại bà bông nó thế nào cái này bà này biết lục thả đại lục thế này xin giờ này lục thả nó em bắt đầu lắp bà đấy bỏ đi đã rồi xin giờ này lục thả đấy đã bỏ đó là sinh sôi rồi nên lúc thà để yêu tu để bỏ, đó là đã tới yêu bia yêu tu để lúc xem mà lúc tông tật lúc vậy, đó là đó thì đã cha này nhà gặp bỏ, nó đã để sôi rồi gì, đó là sinh sôi nên chưa lúc thà để lắc cầu đi, sôi chỗ đi, nó bây giờ lúc gì thì mà đầm nhau này, anh đã được con lớn thì sinh sôi rồi nên lúc thà là bà, thì mà sôi rồi gì sinh sôi yêu đã đầm nhau này bà. Nó thì mà lấy sinh ra yêu đất đất nhau này bà sau đó đủ đề mà rồi lấy tự nhiên yêu ya yêu sa thông nên sinh lại ya bỏ lấy thì lo sinh ra nên lúc thà để thả mà ta lấy em nhìn nhận để tự nhiên cái nguyên sĩ đã lùm nhau bỏ thì lo bông xem nhau này nè mà lo la ép hết nè sinh ra cả ở tại sông sông à đấy thì ở xoay lấy của ya bộ được sinh ra cao long bế tự ya làm nhau bỏ đã lấy sĩ bà đấy à đã sinh ra cao long ya ở tại của yên bì mà ya là đấy biết sĩ đấy chết bà đấy thì đó rồi nào thật cũng đó là tôm mồi đấy bảo đấy, à cứ lấy xem mà là tôm mồi ở tuổi lấy xí đấy, tôm mồi sét tuổi lấy xí đấy, đặc biệt mẹ, để cái thì ta mồi ở sét tuổi số lối xí, yến của xí chi bà đấy, à đó là ta được tâm hiểu thì tí xí này chả bông thì chết bà đấy nó, đó ta mồi thì nó bị lộ thải ấy, cậu anh chị đấy bà, sợ, thì lúc nhớ bà cả tân ạ, nên thay mồi uổng mà đấy bảo, sao bà lại ta mồi dùng này cô, uổng sinh mồi đấy, sinh xuân này, đầy ủi đấy, thâu lâu đã, thì lúc nhớ bà cả tân ạ, phải nên thay mồi đấy, ở đây nên thay mồi đấy chẳng mấy, trở lấy xe này ạ, tất cả sống sống mà bà đấy. Đã cho yên nào thật được không? Trở lấy xe mồi này, ở bên mồi nhà mồi trong nhà này, nào thật chẳng yên được không? Yêu ya xe đuổi mà, ở thu tập hiện tại yêu yêu ya xe đuổi mà, chen chú, cha yêu, sa tì đồ, ở tàu nhà mồi.
ดอลลาร์ดอลลาร์ดอลลาร์อ่าตะตองเนี่ยป่ะอ่าดาတော့ตีนเนี่ยป่าวินจิมาရှိတယ်လို့ပြောပါတယ်เนาะဒါจัตตุကြီးမှတ်ကောက်ပြဒါတော့ဆီယမားတို့မြန်မာနိုင်ငံမှာပဲအများဆုံးတွေ့ရတဲ့ဘင်္ဂလားချအရေးကုန်ပါဒေါ်လာတသိန်းเนี่ยဖြစ်ပါတယ်เนาะဆိုတော့ဒီကြားကြတော့တကိုလုံးတန်ဖိုးရှိပါတယ်ကြားအရေးကုန်ကအစတွေ့ရအယိုးကအစအသားကအစနှာခေါင်းကြားကအစအမိတီတကိုလုံးတန်ဖိုးရှိတဲ့အတွက်ကြောင့်မို့သူတ
ဖန်ယူခံရတာမတရားတပ်ဖြတ်ခံရတာကိုဆရာမတို့တွေကဘယ်လိုကာကွယ်ပေးမလဲပေါ့ ဒါဆိုရင်တော်ရိုင်းတိရစ္ဆာန်တွေနဲ့ရှားပါးတဲ့ဗမာန်တွေကိုရောင်းဝယ်ဖောက်ကားနေတာကိုနောက်ထပ်နိုင်ငံတကာသဘောတူစာချုပ်တွေနဲ့ထိန်းချုပ်တားဆီးပေးမယ်။တော်ရိုင်းတိရစ္ဆာန်တွေကိုတရားမဝင်အမဲလိုက်ဖန်ယူတပ်ဖြတ်မှုတွေကိုထိရောက်စွာတားဆီးမယ်အရေးယူမယ်။ဒီနေ့အပြင်သူတို့တွေရဲ့မျိုးတုံးမှုအန်တီရဲ့ကိုကာကွယ်ပေးနိုင်တယ်။ နောက်ထပ်တလိမ့်ဆန်မျိုးတွေနဲ့အပင်မျိုးတွေမျိုးတုံးရတဲ့အကြောင်းရင်းရေဝတ်နေရာရေနဲ့ကွင်းများပျက်စီးဆုံးရှုံးမှုဖြစ်တယ်။ဒါဆိုရင်ရေနဲ့ကွင်းဆိုတာပါလေ။အင်းအိုင်တွေမြဝမ်းကျဲကြီးတွေမှာရှိတဲ့ရေဝတ်နေရာတွေမြဝကျွန်းပေါ်ရှိတဲ့ရေဝတ်နေရာရေနဲ့ကွင်းတွေစသည်တို့ကိုရေဝတ်နေရာများလို့ခေါ်တယ်။ဒီနေရာတွေကတလိမ့်ဆန်ကျင်းငှက် ตางาอมุญญะสวาป้องสุณีทายจัสสายะณียะเดตาฤทธิ์ဖြစ်တယ်။ແກດາກໍຢີນະກွင်းປົ່ງနေပါ.ດີລະຢີນະກွင်းມາနေແດຕະໄລສັນຫນີແປ່ປົ່ງနေဖြစ်ပါລະ.ດີມາສະຫຼຸຊິຍິນເລດດ້ວຍງັດດ້ວຍອໍນອກກະຈະລຸຊິຍິນດີມາປົກຕິນລູກောင်မျိုးດີຕະມິນດ້ວຍນອກພານອກມວຍອ້າຍເບາະບໍ່ມູຢູ່ບີສະສົ່ງຫນີສາຫນີຖ່າຍຈາກ. ဒါတော့ရေနဲ့ကွင်းတွေမှာရှိတဲ့ငှက်တွေရဲ့ပုံစံတွေဖြစ်ပါတယ်။ငှက်မျိုးပေါင်းများစွာတော့ရေနဲ့ကွင်းမှာနေတာများပါတယ်နော်။ဒါဆိုရင်ရေနဲ့ကွင်းတွေကဘာကြောင့်မလို့ပျက်စီးပျောက်ွယ်သွားရတာလဲ။စိုက်ပျိုးရေးနဲ့မြို့ပြတိဆောင်ရေတို့ကြောင့်ရေနေရာတွေပျက်စီးပျောက်ွယ်သွားတဲ့အခါတိရစ္ဆာန်မျိုးတွေနဲ့အပင်မျိုးတွေကပျက်စီးဆုံးပါရပါတယ်။ခရာဆိုရင်ဒါကိုဘယ်လိုကာကွယ်ချမလဲ။ ရေဝတ်နေရာတွေဆက်လက်ပျက်စီးဆုံးရှုံးမှုမဖြစ်စေရင်လှုပ်ဆောင်ရမယ်။တဘာဝပါဝင်ခြင်းထိန်းသိမ်းမှုမျိုးပေါ့။နောက်ထပ်တိရစ္ဆာန်မျိုးနဲ့အပင်တွေမျိုးတုံးနဲ့အကြောင်းရင်းနောက်တစ်ခုကတော့ပိုးသက်ဆေးတွေအတုံးများမှုနဲ့ရေဓာတ်ညင်ညမ်းမှုဖြစ်တယ်။အဲ့တော့ပိုးသက်ဆေးတွေအတုံးများမှုနဲ့ရေညင်ညမ်းမှုဒီစားတဲ့ပိုးသက်ဆေးတွေကိုအများပြားသုံးဆွဲတာ။ တေဆုံးသွားတဲ့ပိုးမွားငါးတွေကိုကောက်ယူစတောက်တဲ့ငှက်တွေနဲ့တခြားတိရစ္ဆာန်တွေနဲ့တေဆုံးခဲ့ကြရတာ။1962ခုနှစ်ကတဘာဝပတ်ဝန်းကျင်ထိန်းသိမ်းကာကွယ်ရေးဝါဒကိုစတင်ခဲ့တဲ့ဇီဝဗေဒပညာရှင်ကြီး Richard Carson ကအထောက်အထားခိုင်လုံစွာနဲ့တင်ပြခဲ့တယ်။ဒါကပိုးသက်ဆေးသုံးတဲ့အတွက်ကြောင့်မလို့ဒီတိရစ္ဆာန်တွေအပင်တွေတေဆုံးကြရတဲ့အကြောင်းရင်းပေါ့။ ဟုတ်ပြီဒါဆိုရင်ဒါကိုဆရာမတို့တွေကဘယ်လိုကာကွယ်မလဲ။ပိုးသက်ဆေးတွေကိုမသုံးလို့တော့မရဘူးလေ။ဒီစိုက်ပျိုးရေးတွေမှာလည်းမရှိမဖြစ်သုံးရတယ်။ဥပမာပြန်စပါးပိုးကြလို့ရှိရင်ဒီတိုင်းထိုင်ကြည့်နေလို့မှမရတာ။အဲ့တော့ဒီပိုးသက်ဆေးတွေကိုသုံးတဲ့အခါမှာထိမ့်ပြီးတော့သုံးဆွဲတာဒီအကောင်ဆုံးဖြစ်ပါတယ်။ကဲဒါဆိုရင်ဘာကြောင့်တိရစ္ဆာန်မျိုးတွေနဲ့အပင်မျိုးတွေမျိုးတုံးတာ
ဒါကတိရစ္ဆာန်နဲ့အပင်မျိုးစိတ်တွေကိုထိန်းသိမ်းကောက်ရမယ်အကြောင်းရင်း နောက်ထပ်တစ်ခုကတော့လူသားတွေအတွက်အရေးကြီးတဲ့စေဝါပစ္စည်းတွေကိုလည်းရင်းတို့မှာထပ်မံရှာဖွေတွေ့ရှိနိုင်တဲ့အချက်နောက်ထပ်တစ်ချက်ကတော့တောတောင်ရေမြေနှင့်တကွတောရိုင်းတိရစ္ဆာန်သစ်ပင်ပတ်မှန်တို့ကတဘာဝဦးစားပေးခရီးသွားလုပ်ငန်းတွေကိုဖွံ့ဖြိုးစေတဲ့နိုင်ငံရဲ့စီးပွားရေးကိုလည်းတိုးတက်စေနိုင်ပါတယ်ဒီအချက်တွေကြောင့်မလို့တိရစ္ဆာန်တွေနဲ့အပင်မျိုးစိတ်တွေကိုမျိုးမတုံးအောင်ထိန
အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့အပင်မျိုးစိတ်တွေမျိုးမတုံးအောင်တို့ရဲ့အသက်ရှင်တဲ့နေထိုင်ပိုင်ခွင့်ကိုကာကွယ်ပေးတဲ့အဖွဲ့အစည်းတွေလည်းရှိပါတယ်။ပါဝင်ချေတက်ကြွလှုပ်ရှားအဖွဲ့အစည်းတွေဖြစ်ပါတယ်။
ဆိုတော့ထိုင်းသိမ်းဘက်ကိုအရင်မှလည်းပအဝင်ကျင်တက်ကြွလှုပ်ရှားအဖွဲ့တွေရဲ့လှုပ်ဆောင်ချက်တွေနဲ့တည်ဆဲနိုင်ငံတကာသဘောတူညီချက်အချို့ကအတော်အတန်းထိရောက်ကြောင်းကိုတွေ့ရှိရတယ်။ ဒါဆိုရင်ဒီတလိမ့်ဆန်တွေကိုထိန်းသိမ်းပေးယူတာမကသူတို့အတွက်အနေဖို့ထိုင်ဖို့စားဖို့တောက်ဖို့နေရာတွေကိုလည်းဆံမတို့တွေကစီစဉ်ပေးရမှာဖြစ်ပါတယ်။ဒါကိုဘေးမက်တော်တွေလို့ခေါ်ပါတယ်။ဒါဆံမတို့မြန်မာနိုင်ငံမှာရှိတာပေါ့နော်။ထမန်တီဒီဘေးမက်တော်ဆိုတာမျိုးလည်းရှိပါတယ်။အများကြီးပါပဲဆံမတို့နိုင်ငံမှာတော့ဘေးမက်တော်တွေ။ ကမ္ဘာကုန်းပေါင်းရဲ့6ရာခိုင်နှုန်းခန့်ကိုဒါတော်ရိုင်းတလိမ့်ဆန်တွေနဲ့တဘာဝပေါက်ပင်တို့အတွက်ထိန်းသိမ်းကောက်ွယ်ပေးတဲ့ဘေးမဲ့နည်းနည်းများဖြစ်တာသတ်မှတ်တည်ထောင်ထားသေးတယ်။ပညာရှင်တွေကတော့အနည်းဆုံး10ရာခိုင်နှုန်းလိုအပ်တယ်လို့ဆိုကြတယ်။အဲ့တော့တလိမ့်ဆန်တွေအပင်မျိုးရိုးတွေဘာကြောင့်မလို့ပျက်စီးဆုံးရှုံးရတယ်လဲဘာကြောင့်မလို့မြုံတုံးရတယ်လဲဒါတွေကိုဘယ်လိုထိန်း
တဲ့တတော်တွေပြုံးတည်ပြီးကျဆားတွေဒါတွေဆုံးပါမှုနှစ်တော်ရိုင်းတလိမ့်ဆံများနဲ့ရင်းတို့ရေအစိပ်ပိုင်းတွေကိုဈေးကြီးမြင့်စွာရောင်းဝယ်ဖောက်ကားမှုသုံးတရားမဝင်စွာစီးပွားဖြစ်အမဲလိုက်ဖမ်းယူတက်ပြတ်မှုလေးရေဝုတ်နေရာများပျက်စီးဆုံးရှုံးမှုငါးပုတ်သက်စေများအတုံးများမှုနဲ့ရေညင်ညံမှုချက်ရာတိဥဒုဖောက်ပြန်ပြောင်းလဲမှုခုနှစ်ပကတနာဖက်လူနေမှုတို့ကြောင့်ဖြစ်တယ်။ ကြရီတဲ့အမှာဆမတို့တွေကတတော်များပြုံးတီးပြီးကျဆားတွေသားတွေဆုံးပါမှုနဲ့6ရာသီဥတုဖောက်ပြန်ပြောင်းလဲတာတနေ့6နဲ့ဒါတစ်ဆက်သေးပဲတတော်ပြုံးတော့ရာသီဥတုဖောက်ပြန်တယ်ရာသီဥတုဖောက်ပြန်တော့တတော်ပြုံးတယ်ဒါတစ်ချက်နောက်ထပ်တစ်ချက်နှစ်တော်ရိုင်းတလိမ့်ဆက်နေနဲ့ရင်းတို့ရေစိပ်ပိုင်းများကိုဈေးကြီးမြင့်စွာရောင်းဝယ်ဖောက်ကားမှု 3တရားမဝင်စွာစီးပွားဖြစ်အမဲလိုက်ဖမ်းယူတပ်ဖြတ်မှုခုနှစ်ပကသနာဖက်လူနေမှုဒီ3ချက်ကတဖွဲ့တယ်ပဲပကသနာဖက်လူနေမှုတွေကြောင့်တော်ရိုင်းတလိမ့်ဆက်တွေကိုဖမ်းဆီးရပြီးရင်းတို့ရဲ့အစိပ်ပိုင်းတွေကိုဈေးကြီးမြင့်စွာရောင်းဝယ်ဖောက်ကားတယ်အဲ့တော့မရောင်းဝယ်ရအောင်ဥပဒေနဲ့တားမြစ်တဲ့အခါမှာတရားမဝင်အမဲလိုက်ဖမ်းယူတပ်ဖြတ်တယ်ဒါကဆက်ဆက်နေတဲ့အကြောင်းများဖြစ်ပါတယ်
နံပါတ်5ငါပုတ်သက်စေးများအသုံးပြုမှုနဲ့ရည်ညွှန်းမှုဒါတော့တစ်ချက်ပါဒါဆိုရည်ဒီမှာအားလုံးပါအုပ်စုပနစုရှိလဲဆိုလေးစုရှိပါတယ်တတော်ပြုံးနဲ့ရာသီဥတုဖောက်ပြန်တာကတစ်စုပကသနာဖက်လူနေမှုတွေကြောင့်တော်ရိုင်းတလေးဆန်နေနဲ့ရင်းတို့ရဲ့စိတ်ပိုင်းတွေကိုစိတ်ချင်းမြင်စွာရောင်းဝယ်ဖောက်ကားတယ်ဒါကိုဥပဒေနဲ့တားဆီးတဲ့အခါမှာတရားမဝင်စီပွားဖြစ်အမဲလိုက်ဖန်တစ်ဖြတ်တဲ့
ဒီလိုမျိုးမှတ်ထားလိုက်လို့ရှိရင်ကလေးတို့တွေကဒလိမ့်ဆန်တဲ့အပင်များမျိုးတုံးစီတဲ့အကြောင်းများတွေကိုမှတ်မိမှဖြစ်ပါတယ်။ကဲဆက်သွားကြပါစို့ဘယ်လိုထိမ့်သိမ့်ရမလဲဆိုတာ ကဲဒါဆိုရင်ဘယ်လိုဆင်မတို့တွေကထိမ့်သိမ့်ကောက်ွယ်ပေးမလဲ တော်များပြုံးတိမှုဆက်လက်မဖြစ်ပွားအောင်လှုပ်ဆောင်မယ် နိုင်ငံအလိုက်တော်ရိုင်းတလိမ့်ဆန်ဘေးမဲ့ဒေသတွေကိုတိုးပြီးတော့တည်ထောင်ပေးမယ် နိုင်ငံအလိုက်တော်ရိုင်းတလိမ့်ဆန်တဘာဝအပင်များထိန်းသိမ်းကာကွယ်ရေးဥပဒေတွေကိုပြဋ္ဌာန်းပြီးထိရောက်စွာအကောင်အထည်ဖော်ပေးမယ်တော်ရိုင်းတလိမ့်ဆန်တွေရှာပါတစ်ပင်ပန်းမန်တွေကိုအယောင်းဝယ်ဖောက်ကားနေတာနောက်ထပ်နိုင်ငံတကာသဘောတူညီချက်စာချုပ်တွေနဲ့ထိန်းချုပ်တားဆီးပေးမယ်တော်ရိုင်းတလိမ့်ဆန်တွေကိုတရားမဝင်အမဲလိုက်ဖမ်းယူတပ်ဖြတ်မှုတွေကိုထိရောက်စွာတားဆီးမယ်အရေးယူမယ် ရေဝန်နေရာတွေဆက်လက်ပျက်စီးဆုံးရှုံးမှုမဖြစ်စေရန်လှုပ်ဆောင်မယ်။ဘုဒ္ဓဆေးတွေကိုထိမ့်ပြီးတော့သုံးဆွဲစေမယ်။တဘာဝဥစားပေးခရီးသွားလုပ်ငန်းတွေကိုတိုးမြှင့်လှုပ်ဆောင်ပေးမယ်။โอเคဒါဆိုရင်ဆရာမတို့တွေကဘယ်လိုမျိုးမျိုးတုံးသွားတယ်ဆိုတဲ့အကြောင်းရင်းနဲ့ဘယ်လိုထိမ့်သိမ့်ကာကွယ်ရမလဲဆိုတာကိုသိပြီဆိုရင်ဆရာမတို့တွေကမေကွန်လေးတွေနဲ့လေ့ကျင့်ကြပါစို့။ တလိမ့်ဆန်မျိုးတွေနဲ့အပင်မျိုးတွေကိုမျိုးတုံးမှုဖြစ်စေတဲ့အကြောင်းရင်းတွေကိုစာရင်းပြုဖော်ပြပေးပါ။တလိမ့်ဆန်မျိုးများနဲ့အပင်မျိုးများမျိုးတုံးမှုကိုဖြစ်စေတဲ့အကြောင်းရင်းများအနက်မှာပိုရွေ့အရေးပါတဲ့အကြောင်းရင်း၃မျိုးအကြောင်းကိုရေးပါ။ဒါကလေးတို့ကိုယ့်ရဲ့ယူဆအတိုင်းလွတ်လပ်စွာရေးပိုင်ခွင့်ရှိပါတယ်။တလိမ့်ဆန်မျိုးများနဲ့အပင်မျိုးများဆက်လက်၍မျိုးမတုံးစေရန်အတွက်လှုပ်ဆ
Now that thing and sama, yale, song to japa so.